dove la via? Ok, ဟောအဲ့ဒါလည်းတော့မိုးပြာမင်းနဲ့လောက်တာဆောကျေကတုံးတုံးတော့ခုကတုံးနည်းနည်းတွန်းသွားကြီးရွာရောမင်းသွားပြီမင်းသွားပြီကတုံးနည်းနည်းတွန်းသွားပြီအေးမတ်ကြီးကွာကြီးကလူရှိလူရှိတဲ့ဝါတော့ဝါကောင်းပါရင်းဖေးရမင်းနဲ့လောက်စားရတာကတုံးကဟေးသူ့နာမည်တွန်းသွားကြီးကတုံးက ပုံချမ်းအာဟုတ်အာဟုတ်ဆရာကမိုးရခဲပြီပါခင်ဗျာလိုင်းနေတာခင်ဗျာခင်ဗျာကတော့ဝင်နေလို့မလိုင်းနေလဲ Thank you.
你咋的？你咋了？不用打了，打好了不就？啊，打没得打，开两块五的嘛。你让屁股里面放，关。嗯阿姨，哎呦，你拿着快点，我没事，快点也要。你在这儿？啊，哎呀妈的！啊，这里阿姑。不可以。顺丰。那这个你们包的好吗？不用来着。